အားလုံးမင်္ဂလာပါ live ပြန်ကောင်းပါပြီလားမသိဘူးအဲ့တော့စောစောကပြောတဲ့အတိုင်းလေးပေါ့နော်ဒါကျွန်တော်တို့ပြန်ဆက်ကြည့်ကြအောင်အဲ့တော့ live ပြန်ကောင်းပါပြီထင်တယ်နော်ကျွန်တော်ထင်တယ်ကွန်ပျူတာကဖြစ်နေတာကွန်ပျူတာကဒီလုပ်တဲ့အချိန်မှာအဆင်မပြေဖြစ်တာအဲ့တော့ဒီစောက်ကြည့်ပြီးတော့ဒါကိုအရေးတယူလုပ်ဖို့လိုတာလေအဲ့တော့အရေးတယူလုပ်ဖို့လိုတာဖြစ်တဲ့အတွက်ဟိုအရေးတယူမလုပ်ဘဲနဲ့တိတယ်မလားဟိုကြုံပြောပြောသလိုမျိုး policy မရှိဘဲနဲ့ပြောတာမျိုးမဖြစ်ရလေအောင်ပေါ့နော်ဒါကိုဟိုကျွန်တော်တို့တကယ်တမ်းလုပ်ပြီးနေတဲ့အဖွဲ့အစည်းရှိသလားပေါ့နော် NGO မှာပဲရှိသလားတော်လိုင်းအဖွဲ့အစည်းတွေမှာပဲရှိသလားဒါမျိုးကိုကျွန်တော်ကဆိုလိုချင်တာအဲ့တော့တေချာစင်စားကြဖို့လိုတာပေါ့နော်ဒါဆိုရင်အဲ့ဒါမျိုးအရေးတယူလုပ်ဖို့အတွက်ကောလိုအပ်သလားအဲ့ဒါကိုကျွန်တော်တို့ကမေးရမယ်အဲ့တော့ဒီစစ်သားစုဆောင်နေတဲ့ကိစ္စအခါတော်လိုင်းအတွက်ဘယ်လောက်ထိထိခိုက်နစ်နာနိုင်တယ်လဲဆိုတာကိုကျွန်တော်တို့အခြေခံပြီးစဉ်းစားကြည့်ကြရအောင်အဲ့တော့ဒီအခုတို့အတင်းကျစစ်သားစုဆောင်နေတဲ့ကိစ္စဟာကျွန်တော်တော်လိုင်းရေးအတွက်ထိခိုက်နစ်နာနိုင်သလားအဲ့ဒီအားလေးကိုကျွန်တော်တို့ဖြည့်ပေးစေချင်ပါတယ်အဲ့ဒါမှာကျွန်တော်တို့ကထပ်ပြီးတော့နောက်တစ်ဆင့်ကိုစဉ်းစားလို့ရပါလေ။အဲ့တော့စစ်သားစုဆောင်နေတဲ့ကိစ္စဟာတော်လိုင်းကြီးအတွက်ထိခိုက်နိုင်ပါသလား။ဒါကျွန်တော်ရဲ့မိကုံမှာဖြေပေးလို့ရပါတယ်။အားလုံးဖြေပေးကြစီခြင်းနဲ့အဲ့တော့ကျွန်တော် Wi-Fi ကနေပြီးတော့ Mobile Data ကိုပြောင်းနေပါတယ်။ Data ခက်ခဲရှင်နေပုံပဲ။အဲ့တော့ဒီအတင်းကျပ်စစ်သားစုဆောင်နေတာပေါ့အဓိကကျွန်တော်ပြောချင်တာရန်ကုန်မန္တလေးနေပြည်တော်အေရဝတီမြို့ကြီးတွေပေါ့အဲ့တော့ထိခိုက်နိုင်ပါသလားအဲ့ဒါကိုကျွန်တော်တို့ကဖြေပတ်ရေးစီချင်ပါတယ်တယောက်ကတော့အဲဒီထိခိုက်နိုင်တယ်တယောက်ကတော့မြို့ပေါ်တက်သိရင်အရင်ကတရားအာဒီတိုက်နိုင်အခု40လောက်ပဲတိုက်နေ။တရားကမထိခိုက်နိုင်ပါတဲ့။ကို့အတွက်အားစီပဲဖြစ်စီပါလေတဲ့။တရားကတော့ထိခိုက်မှာပါပါတဲ့။ဒါဆိုရင်ဘာကြောင့်ထိခိုက်နိုင်တာလဲ။ဘာကြောင့်မထိခိုက်နိုင်ဘူးလို့ပြောတာလဲပေါ့နော်။ဒါလေးကျွန်တော်တို့ကစဉ်းစားကြစီခြင်းနဲ့။ဘာသာသူတွေကတင်တန်းမှာဟိုဒလန်တွေစနစ်တကျထည့်ထားတယ်။တင်းတွေတွေထွက်ပြီးသူတို့ဘက်ကအစည်းအဝေးကြလောက်ထားတာဆိုတော့အာတရားပေါ့နောက်တရားကတော့ထိခိုက်နိုင်ပါတယ်ပေါ့နော်အဲ့တော့အဲ့ဒီအပေါ်မှာမူတည်ပြီးကျွန်တော်တို့ကဟိုတုတ်ပြန်တာကအပေါ်ရန်တုတ်ပြန်တာလားဟိုတိတိကျကျတုတ်ပြန်တာလားဆိုတာကျွန်တော်တို့ကစဉ်းစားဖို့လိုတာဟိုဟိုကျွန်တော်တို့ရဲ့တော်လိုင်းကြီးအချိန်ကဒီစစ်မှုထမ်းမှုဥပဒေဒါမရှိတော့ဘူးဆိုရင်မကြခင်တော်လိုင်းကြီးကပြီးတော့မှာအဲ့ဒါတော့ပြည်နေမေးကြမှာဘာလို့ဆိုတော့သူတို့ဘက်ကတိုက်ပြီးမဲ့စစ်သားမရှိတော့တော်လိုင်းကြီးကပြီးပြီပဲနော်အဲ့ဒါကအဲ့ဒီအချက်ကတော့ကျွန်တော်တို့ထည့်စဉ်းစားရလိမ့်မယ်အဲ့ဒီချက်ကကျွန်တော်တို့လုံးဝကိုထည့်စင်စားရမှာအဲ့တော့ကျွန်တော်တို့တော်လှန်ရေးကကျွန်တော်တို့တော်လှန်ရေးကဒီကျွန်တော်တို့တော်လှန်ရေးကအခုနေစစ်သားတာမစုဆောင်ဘူးဆိုရင်တော်လှန်ရေးကမကြခင်ပြီးတော့မှာဘာလို့ကျွန်တော်တို့တက်ရင်တင်းရင်ပြီးတင်းတဲ့အချိန်မှာသူတို့ကိုအစ်စ်ထပ်ပြီးတော့ပို့နိုင်တဲ့စစ်သားမရှိရင်သူတို့စစ်သားတွေကုန်သွားပြီအကုန်လုံးလက်နဲ့ချလိုက်ရင်သူတို့မှတိုက်ပေးမယ်လို့ဗိုလ်ချုပ်ကြီးတွေပဲစစ်တိုက်လို့ရတာမဟုတ်ဘူးလေတိုင်းမှုတွေဗျူဟာမှုတွေเนาะစစ်ဌာနချုပ်မှုကြီးတွေကပဲစစ်တိုက်လို့ရတာမဟုတ်ဘူးဝန်ကြီးတွေစစ်တိုက်လို့ရတာမဟုတ်အောက်ခြေကတိုက်ပေးရမှာအောက်ခြေမှာစစ်သားမရှိတော့စစ်သားကုန်သွားပြီဆိုကျွန်တော်တော်လိုင်းရနိုင်တယ်ကျွန်တော်တော်လိုင်းနိုင်တယ်အဲ့တော့အဲ့ဒါကိုသူတို့ကစစ်သားအစ်စ်ကိုအတင်းကျပ်စုဆောင်တယ်ဆိုရင်သူတို့ကဆက်ပြီး run လို့ရနေဦးမှာသူတို့ဟန်ကူဖို့ပဲဖြစ်ဘာပဲဖြစ်လက်နဲ့ပဲရှိဘာပဲရှိသွားလို့ရမယ်ဆိုတော့အဲ့ဒီပုံစံနဲ့လုပ်ရင်တော့တော်လိုင်းကြီးကထိခိုက်ပါပြောချင်တာကဗျာကျွန်တော်တို့အောင်ပွဲရခံဒီမှာညစ်ပတ်တဲ့နီးတွေကိုသုံးပြီးတော့တို့ကဟိုကျွန်တော်တို့ကိုအနိုင်ထက်ယူဖို့ကြိုးစားတာကျွန်တော်တို့ကတို့ရဲ့ဒီ standard army ကြီးကိုကျွန်တော်တို့ကအင်းနဲ့အားနဲ့တိုက်ခိုက်ထားပြီးကျွန်တော်တို့ကနိုင်လာပြီအဲ့တော့တို့ကရှုံးနေပြီဖြစ်တဲ့အချိန်မှာပြည်သူကလည်းတို့ဘက်ကသူ့ကိုဘယ်သူမှမကြိုက်တော့ဘူးစစ်ထဲမဝင်တော့ဘူးပြောတဲ့အချိန်မှာအဲ့တော့အဲ့ဒီအချိန်မှာတို့ဘက်ကစစ်သားမရှိရင်တိုက်မဲ့လူမရှိရင်ကျွန်တော်တို့နိုင်ပြီလေအဲ့ဒီချိန်မှာတို့ကညက်ပတ်ပြီးတော့ဦးပြည်သူကိုပဲကျွန်တော်တို့အတင်းကျပ်စစ်သားစုဆောင်ပြီးတိုက်ခိုင်းတယ်ဆိုရင်ဒါကျွန်တော်တို့ကနိုင်မဲ့အနေအထားကိုတို့ကအနှောက်ယှက်လုပ်တာပဲအဲ့ဒီအထိလက်ခံပါသလား
ไอ้นี่ที่กูเล็กขึ้นมาล่ะที่ใกล้ไหนเนี่ยสาวคนนี้เนี่ยเล่นเนี่ยมาลงเล่ามูเนี่ยจะมาอีบาสินสามีดูต่อเอ้าปูชีลามีเนี่ยพอจนรู้ก็ไหนนี่บีเออตัวมาไต่ไปไม่รู้ชิวแต่พี่พี่เล่นเนี่ยชาเนี่ยบีอนุจีอาเบตไต่ไต่ไต่ยังลาเบตไต่ไอ้ที่เนี่ยมาทำตัวกูเรื่องสกามาป่าจีอุลเลชินีทำมาตัวแบกช่วงนี้เลยช่วงนี้ราบีเรื่องตัวมาทับอีเสตตาเต็มลาเราพี่ดูว่าเลยตัวยูนาพี่เดือดเลยตัวมันเนี่ยตาราบีเสตเทมูเอโนะก็เนาะมวยนอบุสุยตัวรู้ไต่ไปไม่เสียตามสิไม่ชีโนบุสุยจนรู้ว่านายนี่เว้ยตะแคงเด็กคู่ปีกูยังมาไอ้เรื่องใช่ไหมตัวรู้ว่าน้าส่งยี่ปะเดนี่เนี่ยเสียตาอัตเต็งกูจนรู้ปีดูเท่ากันไปจนรู้เท่ากันไปอัตเต็งอาจจะกูรู้เองกูจะมีอะไรไม่ลากันไม่ลากันขอบีรู้เล่าไรตัวรู้อัตเต็งเสียเอาเล่าด้วยจนรู้นายเนี่ยนายกูตัวรู้ว่ายี่ปะละยี่ปะปีรู้ตัวรู้ว่าตัวรู้เสียปีรู้นายเจนรู้เสียเล่าราพี่เด็กด้วยตัวนายกูที่ใครตามที่ใครว่าที่ใครตามโอ้จนรู้ตัวนี้ตายยินอะไรกิสากูကျွန်တော်တို့ဒီအသက်တွေသွေးတွေချွေးတွေငွေတွေချီးတွေနဲ့ကျွန်တော်တို့ဘဝတွေနဲ့မိသားစုဘဝတွေနဲ့ရင်းထားတဲ့ကိစ္စကိုတို့ကညစ်ပတ်တဲ့နည်းနဲ့လှုပ်သွားတာဖြစ်တယ်ကျွန်တော်တို့နိုင်ငံနီးကြပါဗျာမင်းကအနိုင်မရဘူးငါတို့ကဒီနည်းသုံးမယ်ဆိုတော့ဒါညစ်ပတ်တာမဟုတ်ဘူးလားအဲ့တော့ညစ်ပတ်တာမဟုတ်ဘူးလားအဲ့တော့ကျွန်တော်အမြင်ပြောရရင်တော့ဒါညစ်ပတ်တာပဲလေအဲ့တော့ညစ်ပတ်တာဖြစ်တဲ့အတွက်အဲ့ညစ်ပတ်တာဖြစ်တဲ့အတွက်တော်လိုင်းကြီးကိုထိခိုက်တာလေချစ်ရှင်းလေးပဲလေတော်လိုင်းကြီးကိုထိခိုက်တာပေါ့ကျွန်တော်တို့နိုင်တော့မှာလေကျွန်တော်တို့အေးနိုင်ဖို့အတွက်ဒီ၃နှစ်မှာကျွန်တော်တို့ရင်းနာတာအသက်တွေပါတယ်ဗျဘဝတွေပါတယ်ဗျမိသားစုအိုးအိမ်တွေပါတယ်ဗျနေတူကမိရှုခံနေရတယ်ဘုံကျဲခံနေရတယ်အမြောက်နဲ့ထုခံနေရတယ်ဘဝတွေပြတ်နေကြတယ်နော်ချစ်လက်အင်္ကာတွေစော့နေရတယ်အဲ့တော့အဲ့ဒါတွေကျွန်တော်တို့ရင်းလာတာကျွန်တော်တို့အောင်ပွဲရကန်ဒီကျွန်တော်နိုင်ငံကြီးကြမှာတို့ရဲ့ standard army ဆိုတဲ့တကယ်တက်ကြီးကိုကျွန်တော်တို့ကအင်းနဲ့အားနဲ့ပြန်ခံချထားတာဗျာ။အော်ကျွန်တော်တို့နိုင်ငံကြီးကြမှာတို့ကဟာအဲ့လိုလိုမရဘူးကွာမင်းတို့တို့လာခဲ့အကုန်စစ်တဲ့ဝယ်ပြန်လာတိုက်ဆိုရင်အော်ကျွန်တော်တို့တော်လိုင်းကြီးကျွန်တော်နိုင်ငံကြီးမှာလာညစ်ပတ်တာလေ။အော်ကျွန်တော်တို့တော်လိုင်းကြီးကိုနိုင်ငံကြီးနေပြီ။ဒီပုံစံတိုင်းသွားရင်ကျွန်တော်တို့နိုင်တော့မှာ။လပိုင်းရပိုင်းနှစ်ပိုင်းတွေမှာကျွန်တော်နိုင်တော့မှာ။အဲ့ဒါကိုတို့ကသက်ဆက်ဖို့ညစ်ပတ်တဲ့နည်းနဲ့သုံးတာဖြစ်တော့ကျွန်တော်တော်လိုင်းကြီးကိုထိခိုက်တာပေါ့။ဒါကိုအဲ့လိုနီးနဲ့စဉ်းစားရဲဆိုရင်တို့အဲ့ဒါကိုမလုံနိုင်ရင်ကျွန်တော်တို့တော်လိုက်နိုင်လက်ခံပါသလားအဲ့ဒီစစ်မှုထမ်းတာကိုမထမ်းလို့မရအောင်ကျွန်တော်တို့တားနိုင်ရင်ကျွန်တော်တို့တော်လိုက်နိုင်ပြီလက်ခံပါသလားပထမကျွန်တော်ရဲ့အဆိုကိုလက်ခံနေဆိုရင်နော်ပထမအဆိုကကျွန်တော်ပြန်ပြီးထပ်ပြောပါမယ်ပထမရေကျွန်တော်ရဲ့အဆိုကကျွန်တော်တို့နိုင်ငံကြီးနော်တို့မှတိုက်စရာစစ်သားမရှိဘူးပြည်သူကလည်းတို့ဒီမဝင်တော့ဘူးကျွန်တော်တိမရတော့ဘူးဒါဆိုရင်အခုအနေထားကတို့ရှိတဲ့စစ်သားတွေကလည်းမတိုက်နိုင်တော့ဘူးတို့လက်နဲ့ချနေပြီးအရှုံးပေးနေပြီကျွန်တော်တခုပြီးတခုတိုက်ရင်းနေတခုပြီးတခုသိမ်းနေပြီပြည်ဒီမျိုးပြီးသိမ်းနေပြီကျွန်တော်နိုင်နေပြီအဲ့တော့တို့ကလည်းထပ်ပြီးတော့လူဖြည့်စရာလူထက်ခေါ်စရာဘယ်သူမှလည်းမလာတော့ဘူးဆိုရင်တိုက်ပွဲရပြီးပြီလေအဲ့ဒီတော့ကျွန်တော်တို့၃နှစ်ရင်းထားတယ်အသက်တွေရင်းထားတယ်ပတ်စံတွေရင်းထားတယ်အချိန်တွေရင်းထားတာလीဟုတ်တော့အဲ့ဒီနိုင်ငံကြီးကမှတို့ကဦးညစ်ပတ်တယ်ညစ်ပတ်တော့ဒီလူတွေခေါ်လိုက်တဲ့ခါကျတော့တော်လိုင်းကြီးက80တိုက်ရအောင်မှာဘာလို့တော့ဒီတရင်တပ်ဖွဲ့တွေကိုတို့ကထပ်ပြီးတော့ရှင်းတန်းထပ်ပို့မယ်ထပ်ပို့မယ်ထပ်ပို့မယ်ကျွန်တော်တို့နှိမ်နေနိုင်တယ်မနှိမ်နေနိုင်တယ်နောက်မှာဒါဆိုအဲ့ဒီအစ်စ်တီမှန်နေဆိုရင်ကျွန်တော်နိုင်ပြီဆိုတော့မှန်နေတယ်ဆိုရင်အဲ့ဒီနိုင်တဲ့ဟာကိုတို့ဖြတ်လို့ဖြတ်စီလုံးတဲ့ဟာကိုလုံးလို့မရအောင်ကျွန်တော်တို့ကန့်ကွက်နိုင်တယ်ตาซีနိုင်တယ်တခုခုတည်းလုတ်ပြနိုင်တယ်ဆိုရင်ကျွန်တော်နိုင်ပြီပေါ့လက်ခံပါသလားအဲ့ဒါဒါဆိုရင်ဒီစစ်မှုထမ်းဥပဒေကိုဒါကျွန်တော်တို့အကောင့်တယ်ဖော်လို့မရအောင်ตาซีနိုင်ရင်ကျွန်တော်နိုင်ပြီလေပထမအဆိုမှန်တယ်ဆိုရင်ဒုတိယအဆိုကလည်းမှန်ရမှာပဲလေအဲ့ဒီလက်ခံပါသလားဒါကျွန်တော် data analysis လုပ်တယ်ခေါ်တာပေါ့ဒါအသေးစိတ်ဒါကိုကျွန်တော်သုံးသပ်ကြည့်တာပေါ့เนาะเอดีละกันมาดล่ะดุติยะอสูปังกาพ่นน่ะล่ะสู้ปังกาไม่พ่นมาวุจนเรา
ဒီဘက်အနောက်မှာထားရတာဖြစ်တဲ့အတွက်ဒီကွန်ပျူတာအနောက်မှာမှီထားတဲ့အတွက်ကွန်ပျူတာကနေပြီးတော့ဝင်ဖြစ်နေတာဒါဆိုခဏလေးเนาะကျွန်တော်ဒါကြီးကိုအခုနဲ့တင်လိုက်ပါခဏလေးเนาะခဏလေးပါလေခဏလေးနော်ကျွန်တော်ကွန်ပျူတာမှာသက်ခံလာလို့ကွန်ပျူတာနောက်ကပန်ကာတန်ရားနေရတာဒါဆိုရင်တော့အတိုင်မကြတော့နော်အဲ့တော့အဲ့တော့ကျွန်တော်လက်ခံပါသလားအဲ့လက်ခံလို့ဒုတိယအဆိုကလည်းမှန်သွားပြီလေပရမအဆိုပါရမအဆိုကိုကျွန်တော်တို့ကလက်ခံတယ်လက်ခံတယ်ဆိုရင်ဒီသူတို့ဆက်အနာဒီစစ်တပ်လူအတင်းကျပ်စုဆောင်တာမရှိဘူးဆိုကျွန်တော်တို့ဒေါ်လာကြီးကမကြခင်ပြီးတော့မှာဘာလို့သူတို့ဟောပြီးဒါဆိုရင်ဒုတိယအဆိုရာဒီစစ်တပ်စုဆောင်လို့မရအောင်ကျွန်တော်တို့တားနိုင်ရင်ကျွန်တော်တို့ဒေါ်လာကြီးနိုင်ပြီဒါဆိုရင်တတိယအဆိုကအဲ့ဒါကိုကျွန်တော်တို့ဘယ်လိုတားမလဲအရေးကြီးဆောင်ရွက်ရမယ်ဆိုတဲ့အဆိုအဲ့ဒီလက်ခံပါသလားဒါဆိုရင်ပါရမအဆိုရာသူတို့ဒီစစ်သားတွေမရှိတော့ဘူးပျောက်ပျောက်ပြုံးနေပြီဖြစ်တဲ့အတွက်ကျွန်တော်တို့ဒီမကြခင်တော်လိုင်းရေးနိုင်ပြီအဲ့ဒီအတွက်ဒုတိယအဆိုရသူတို့ဒီမတားနိုင်အောင်ကျွန်တော်တို့သူတို့ဒီလူမစုစားနိုင်အောင်သူတို့ဒါကိုအကောင့်တွေဖော်လို့မရအောင်ကျွန်တော်တို့တားစီရမယ်အဲ့ဒါလေအဲ့ဒီဒုတိယအဆိုလဲလက်ခံနေဆိုရင်တတိယအဆိုရအဲ့ဒါကိုဘယ်လိုတားမလဲအရေးကြီးလို့မှာလားအရေးကြီးကျွန်တော်တို့ဘယ်လိုလုပ်မှာလဲဆိုတဲ့အဆိုကိုကျွန်တော်ကထပ်ပြီးတင်သွင်းတယ်အဲ့တော့တတိယအဆိုရအဲ့ဒါကိုကျွန်တော်တို့အရေးတကြီးလောက်အောင်မှာဖြစ်တဲ့အတွက်အဲ့ဒီအကိုအရေးတကြီးစောက်ကြည့်မယ်တော်လန်ရေးကိုအမြန်ပြီးနိုင်တယ်ဗျာတော်လန်ရေးအမြန်ပြီးရင်ကျွန်တော်တို့ပါရမယ်လူအသက်တွေအသက်တွေချွေတာပြီးသားဖြစ်သွားမယ်ဗျာအသက်တွေစိတ်ဖြစ်မှာလေစစ်ပွဲရှိနေသူအသက်တွေတည်ဆုံးနေမှာတော်လန်ရေးအမြန်ပြီးရင်အိမ်ဒီမိရှုခံရတာတွေအမြန်လို့စိတ်ဖြစ်မှာကျွန်တော်တို့ဘက်ကအများကြီးစိတ်ဖြစ်နိုင်တယ်အဲ့ဒီအထိလက်ခံပါသလားအဲ့ဒီအထိလက်ခံပါသလားတော်မလားတော်လိုင်းအမြန်ပြီးရင်နောက်ဆုံးသရုတ်ထအဆိုတော်လိုင်းအမြန်ပြီးရင်ကျွန်တော်ဘာဖြစ်မလဲလူအသက်တွေကိုကျွန်တော်တို့ကယ်နိုင်မယ်လူသေးတာနှစ်ဖက်လုံးသေးတာလေလူတိုက်တာဒါကိုယ်နိုင်ငံသားတွေပဲလူအသက်တွေသေးတာကိုလည်းမယ်သူတို့မတရားမီးရှို့နေတာဖြစ်တဲ့လူတွေအိုးအိမ်ပျက်စီးတာတွေအားလုံးကိုကျွန်တော်တို့ပို့ပြီးတော့ကယ်တင်နိုင်မယ်ရော့ပါသွားအောင်လုပ်နိုင်မယ်ပြီးတော့လူတွေဒုက္ခရောက်နေရတာထွက်ပြေးပြေးနေရတာအလုတ်ကင်စားပွေတွေစားတော့တယ်မလုံးမကြုံဖြစ်နေတာအားလုံးရက်တန်သွားမယ်အဲ့ဒါအားလုံးကယ်တင်နိုင်မှာအဲ့ဒါသရုတ်ထအဆိုလေအဲ့တော့သရုတ်အဆိုလက်ခံနေဆိုရင်တတိယအဆိုဖြစ်တယ်အဲ့ဒါကိုကျွန်တော်တို့အရေးကြီးဘယ်လိုလုပ်မှာလဲပြောချင်တာကဒီစစ်မှုမထမ်းမနေရအမေကိုတားဆီးမဲ့ဗဟိုကော်မတီအဖွဲ့သူတို့ဘက်ကဖွဲ့သလိုကျွန်တော်တို့ကလည်းမဖွဲ့သင့်ဘူးလားသူတို့ဘက်ကအခုအောက်ခြေမှာတဖွဲ့ပြီးတယ်သူတို့ကအဲ့လိုမျိုးလုပ်တယ်ဆိုရင်အယမ်းမြန်တယ်တွေ့လားသူတို့ဗဟိုဖွဲ့ဖွဲ့တယ်ပြည်နယ်တိုင်းဖွဲ့ဖွဲ့တယ်မြို့နယ်အဖွဲ့တွေဖွဲ့တယ်အဲ့ရတဲ့အုပ်ကြီးတွေကတစ်စင်သူတို့တစ်ခုပြီးတစ်ခုလုပ်တယ်ကျွန်တော်တို့ကလည်းအဲ့ဒါကိုတံပြန်အနေနဲ့အဘဘိုးအဖွဲ့တွေဖွဲ့မယ်မြို့နယ်အဖွဲ့ပြည်နယ်အစပါကဖတွေအစတော်လိုင်းအဖွဲ့စီတဲ့ဘလို့ရေးယူဆောင်ရွက်မယ်လဲဆိုတာကိုကျွန်တော်တို့ chain of command လို့ခေါ်တယ် one command အောက်ကနေပြီးတော့စုပေါင်းပြီးတော့ဒါကိုမတားဆီးသင့်ဘူးလားအခုတိတော့ကျွန်တော်တို့မတွေ့သေးဘူးတယောက်တစ်ပေါက်ပြောဆိုနေကြတာပဲ NUG ကပြောလိုက် AA ကပြောလိုက်တိုင်းသားတွေပြောလိုက်ပါကဖပြောလိုက်ဒါပေမဲ့ဘဟုကနေပြီးတော့လှုပ်ဆောင်တာမျိုးအရေးတကြီးလုပ်ဖို့မလိုအပ်ဘူးလားအဲ့ဒါပြင်စမအဆိုပါအဲ့ဒါပြင်စမအဆိုပါမလို့အပ်ဘူးလားအဲ့တော့ကျွန်တော်တို့ကအဲ့လိုပြန်လဲတုတ်ပြန်မဲ့အတွက်ဘ ਹੁ အဖွဲ့တွေပ
ြည်နယ်အဖွဲ့တွေပြီးတော့နှိမ့်နိုင်ဆောင်ရွက်မှုတွေပြည်သူတွေကိုသတင်းထုတ်ပြန်ပေးမှုတွေလမ်းကြောင်းပြအခုကဘယ်လိုဖြစ်နေလဲဆိုတော့သတင်းစာသတင်းသမားတွေကသူတို့ရတဲ့သတင်းလောက်ပဲပေါ်ပြနေဒါပေမဲ့တနင်္ဂနွေလုံးမှာအကြီးအကျယ်ဖြစ်နေပြီအခုကျွန်တော်ပြောသလိုရန်ကုန်မြို့တွေမှာဆိုရင်လမ်းတွေလမ်းတွေမှာရန်ကုန်မြို့ကတလန်းတည်းရက်ွက်လေအလမ်းတွေလမ်းတွေမှာဘာမှမဲမနိုင်တော့ဘူးအိမ်ကိုစာတိုင်းလာတာဓာတ်ရိုက်ဓာတ်ရိုက်စာလာနေပြီအဲ့တော့ကျွန်တော်တို့ဘက်ကလောက်တာတွေကအယမ်းမြန်တယ်။ဘာလို့တို့ကဒီအုပ်ချုပ်မှုရန်တရားကြီးကျွန်တော်တို့ဘက်မှာအဲ့လိုမျိုးအုပ်ချုပ်မှုရန်တရားတစ်ခုနဲ့ပြန်လည်တုတ်ပြန်မှုမလိုဘူးလား။ပြောချင်တာအဲ့ဒါကို NUG အစိုးရကဥဆောင်ပေးပြီးတော့အရေးကြီးလှုပ်ဆောင်မှုမလိုအပ်ဘူးလား။စည်ရဲကဲတို့အလွန်အသက်တမျှအရေးကြီးနေတာမဟုတ်ဘူးလား။ဘာလို့တော်လန်ရေးကိုအပြောင်းလဲဖြစ်သွားစေနိုင်တယ်။တော်လန်ရေးကိုကြန့်ကြာသွားစေနိုင်တဲ့အဓိကအချက်ဖြစ်တယ်ဆိုတဲ့စက်ထမအစိုးရဦးကျွန်တော်တို့ဘက်ကမတုတ်ပြန်ဘူးဆိုရင်တော်လန်ရေးကိုကြန့်ကြာသွားစေနိုင်တယ်တော်လန်ရေးမှာအပြောင်းလဲဖြစ်သွားစေနိုင်တယ်စစ်အာဏာရှင်ဘက်ကအာသာသွားနိုင်တယ်ဆိုတဲ့အဆိုးအဲ့ဒီအဆိုးကိုလက်ခံပါသလားအဲ့ဒီအဆိုးကိုကျွန်တော်တို့လက်ခံပါသလားစတ္တမအဆိုးဒီစက်တမအဆိုးကိုလက်ခံပါသလားတော်လန်ရေးသည်လုံးဝကြက်ကြသွားနိုင်တယ်တော်လန်ရေးသည်အခက်မသိရင်အပြောင်းလဲတစ်ခုတောင်ဖြစ်သွားနိုင်တယ်ပြောချင်တာကသူတို့ဘက်ကရေရှည်မှာခိုင်မာသွားစေနိုင်တယ်အဲ့ဒါကိုလက်ခံပါသလားအဲ့ဒီစက်တမအဆိုးကိုလက်ခံပါသလားတော့စတမအဆိုးကိုလက်ခံနေဆိုရင်ကျွန်တော်တို့ဘက်ကအရေးတကြီးတုတ်ပြန်ဖို့ပါအခုတယောက်တစ်ပေါက်နဲ့ဟိုရွာမှာကတော့ဟိုလူကထပြီးတော့အုတ်ကြီးကိုမကျင်းတဲ့လို့ခေါင်းနဲ့ရိုက်ခွဲလိုက်တာဟိုရွာမှာကတော့မီးဖြတ်ပြီးတော့ဝိုင်းထိုးကြတာဟိုရွာမှာကတော့အုတ်ကြီးတွေကိုရှင်းလိုက်တာဒါတယောက်တစ်ပေါက်လုပ်နေတာလေစစ်တကြလုပ်နေတာမဟုတ်ဘူးလေဒါပေမဲ့အဲ့လိုလုပ်လိုက်တဲ့အုတ်ကြီးတွေလန့်ဖြန့်သွားပြီးတော့အုတ်ကြီးတွေနှုတ်ထွက်သွားတာတွေကြောက်ရွံ့ပြီးအုတ်ကြီးနှုတ်ထွက်သွားတယ်တော့ရှိတယ်ဒါပေမဲ့အဲ့ဒါကစစ်တကြပြန်လဲတုတ်ပြန်မှုမဟုတ်ဘူးလေအစိုးရတဖွဲ့အနေနဲ့ကောတော်လည်းကောင်းတော်လည်းရေးကိုဥဆောင်နေတဲ့လူများအတွက်လည်းကောင်းအရေးတကြီးတုတ်ပြန်တာမဟုတ်ပဲကိုနီကိုဟန်နဲ့ပြည်သူပြည်သားတွေကကိုနီကိုဟန်နဲ့တုတ်ပြန်နေတဲ့ပုံစံဖြစ်နေတာပေါ့အဲ့တော့အဲ့ဒီအထိလက်ခံပါလားအဲ့ဒီစက္ကမအစိုးကိုလက်ခံပါသလားအဲ့တော့ကျွန်တော်အဲ့လိုမျိုးမဖြစ်ရလေအောင်ကျွန်တော်တို့ဒီစနစ်တကျတက်တမလားဂျုံရင်ဂျုံတဲ့လူကအင်တာဗျူးပြောပြီးတော့ပြောတာမျိုးကျွန်တော်ကလည်းကျွန်တော်ဂျုံရင်ပြောသလိုမျိုးဟိုလူကလည်းဂျုံရင်အဲ့လိုမျိုးပြောတာနဲ့ဆိုင်ရင်စနစ်တကျပြန်လဲတုတ်ပြန်နေပြောချင်တာကဗျာတို့စစ်မှုထမ်းမှုဥပဒေကိုအကောင့်ထဲပေါ်လို့မရအောင်ပြည်သူတွေလည်းမကြောက်ရွံ့ရလေအောင်ဘလို့တားဆီးမလဲအဲ့ဒီတားဆီးမှုကလည်းတော်လိုင်းရေးမှာရှစ်တန်းမှာစစ်တိုက်နေတဲ့ပုံစံအတိုင်းပြင်းပြင်းထန်ထန်တားဆီးဖို့လုံးဝအကောင့်တဲပေါ်လို့မရအောင်ကိုပြည်သူတွေသူတို့လက်ထဲကိုမပါသွားရလေအောင်အတင်းအကျပ်သူတို့ရဲ့တက်စခန်းတွေကိုအတင်းအကျပ်ခေါ်သွားပြီးအတင်းအကျပ်ဒီလူတွေကိုစစ်သားလုပ်ခိုင်းပြီးစုဆောင်းပြီးတော့ရှေ့တန်းကိုပို့တိုင်မှုမဖြစ်ရလေအောင်မိမျိုးစုံနဲ့ကျွန်တော်တို့ဒီတားဖို့လိုအပ်နေပြီအဲ့တားဖို့အတွက်စနစ်တကျဘိုးအဖွဲ့တွေပြည်နယ်အဖွဲ့တွေကတကယ်ဖွဲ့စည်းပြီးတော်လိုင်းအဖွဲ့စည်းရတဲ့ဆင်အောက်ခြေမှာရှိတဲ့ပြည်သူများနဲ့ချိတ်ဆက်ပြီးပြည်သူများကိုလမ်းမှန်ကိုပြသပေးခြင်းပြည်သူများကိုလမ်းညွှန်မှုများပေးခြင်းပြည်သူများကိုကူညီပေးခြင်းလူပါဝနေတဲ့အုပ်ကြီးများကိုဖြည့်ရှင်ပေးခြင်းဖမ်းဆီးပေးခြင်းရိတ်ယူပေးခြင်းပြည်သူများကိုလည်းထွက်ပြေးနိုင်အောင်အကူအညီပေးခြင်းလမ်းဖွဲ့ပေးခြင်းလက်တွေ့ဧရိယာတွေကလည်းဘယ်လိုလိုက်ဘာဖြစ်မယ်ဆိုတာကိုလက်တွေ့ပြည်သူများလက်ခံနိုင်တဲ့နည်းလမ်းပုံစံနဲ့အားလုံးဝိုင်းလုပ်ပေးရမှာမဟုတ်ဘူးလားအဲ့တော့အဲ့ဒီစက်တမအဆိုအရကျွန်တော်တို့ကဒါကိုလက်ခံပြီးဆိုရင်စတမအစိုးရကျွန်တော်တို့ကဒါကိုလက်ခံပြီးဆိုရင်ကျွန်တော်တို့ဒီဒါကိုစတမအစိုးရကျွန်တော်တို့ကဒါကိုလက်ခံပြီးဆိုရင်ကျွန်တော်တို့ဒီဟိုကျွန်တော်ပြောတဲ့အတိုင်းပဲပထမအစိုးရပြန်သွားအောင်အဲ့တော့ပထမအစိုးရကပါလေတော်လန်ရေးက
အနောက်ရှက်ဖြစ်မလားမဖြစ်ဘူးလားအနောက်ရှက်ဖြစ်မှာတော်လိုင်းရင်ကိုထိခိုက်တယ်ကျွန်တော်တို့ရဲ့ဗျာမိနစ်60ကြာသူ့ရင်းနဲ့ချွေးရင်းနဲ့ကျွန်တော်တို့ကရုံးကန်ပြီးလောက်တာအချိန်ပိုကြမှာလူချပြီးတော့ဘာဖြစ်တယ်ညာဖြစ်တယ်လို့တဲ့ပုံစံပဲကိုကအဲ့တော့ကျွန်တော်တို့တော်လိုင်းရင်ကိုအကြီးကြီးထိခိုက်တာသူကျွန်တော်တို့ပေးဆက်ခဲ့တဲ့3နှစ်တာပေးဆက်မှုတွေ3နှစ်တည်းမှာရင်းနှီးထားမှုတွေအားလုံးကိုအကြီးကြီးထိခိုက်နေနာစေတာအကြီးကြီးထိခိုက်နေနာစေတာအဲ့တော့အဲ့ဒီအကြီးကြီးထိခိုက်နေနာစေတာကိုဖြစ်စေနိုင်တာဖြစ်တဲ့အတွက်ကျွန်တော်တို့ဒီအန်ယူဂျီအပါဝင်တော်လိုင်းအဖွဲ့အစည်းများအားလုံးကျွန်တော်အပါဝင်လူတိုင်းလူတိုင်းဒီကိစ္စကိုဆက်တကြတုံ့ပြန်ဖို့လိုအပ်နေပြီဆိုတာကိုမိမောင်းထုတ်တင်ပြလိုက်ရပါတယ်တော်လိုင်းရအမြန်ပြီးမှရမှာတော်လိုင်းအချိန်ကြာတာနဲ့မြလူအသက်တွေပိုသေးမယ်ရွာတွေပိုပြီးမီးရှို့ခံရမယ်လူတွေပိုပြီးပျက်စီးဆုံးရှုံးမယ်မလုံခြုံမှုဖြစ်မယ်အဲ့တော့တော်လိုင်းရကိုအချိန်မကြာကြအောင်သူတို့ဘက်ကအချိန်ဆွဲနေပြီအဲ့တော့အချိန်ဆွဲနေကျွန်တော်တို့ကပို့ပြီးပေးဆက်ရမယ်လူအသက်တွေထပ်ပြီးပေးဆက်ရမယ်နော်အိမ်တွေမိရှုခံဘွားတွေပြရမယ်အဲ့ဒါကိုကျွန်တော်တို့ကအဖြစ်မခံနိုင်ဘူးအဲ့တော့သူတို့ဒီစစ်သားစုဆောင်ပြီးအတင်းအကျပ်သူတို့ပဲလူသစ်စုဆောင်တာကိုကျွန်တော်တားနိုင်မှာရတော့မှာအဲ့တော့ကျွန်တော်ရဲ့ဒီလိုက်လေးကိုကျွန်တော်နေကုန်းချုပ်ပါမယ်နေလေကြမှာကျွန်တော်ထပ်ပြီးတော့ကျွန်တော်ဒီလိုက်လေးကိုနေကုန်းချုပ်တော့မယ်နေလေကြမှာဒီလိုက်လေးကိုဆက်ပြီးလွှင့်ပါမယ်အားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်ဒီအဆိုဒီအဆိုတွေအားလုံးလက်ခံကြတယ်ဆိုရင်အနုကြီးအဆိုရောတော်လိုင်းအဖွဲ့စည်းများအားလုံးကကိုပြည်သူပြည်သားများကကိုသူတို့စစ်ကောင်စီရဲ့အတင်းအကျပ်စစ်မှုထမ်းနေခြင်းကိုမဖြစ်ရလေအောင်ဤမျိုးစုနဲ့ကျွန်တော်တို့ဝိုင်းဝန်းတားဆီးဖို့လိုအပ်နေပြီဆိုတာကိုမိမောင်းထုတ်တင်ပြလိုက်ရတယ်အုတ်ကြီးတော်လိုင်းရေလုတ်ကိုလောက်ရမယ်အုတ်ကြီးတွေကိုမိရှိုးရမယ်အုတ်ကြီးတွေကိုဆန့်ကျင်ရမယ်ထိုနည်းလကောင်းမယ်အတင်းကျပ်ကိုသားသမီးများစစ်ထဲမှာပါရအောင်နိုင်ငံသားသွားနေတဲ့လူကလည်းနိုင်ငံသားကိုရွှေ့မယ်ပတ်စံတက်နေတဲ့လူကလည်းနေဆက်ကိုရွှေ့မယ်မတက်နိုင်တဲ့လူတွေကလည်း PDF တွေဝင်မယ်မတက်နိုင်တဲ့လူတွေကလည်းမရရအောင်လူမြောက်နေမျိုးတွေကိုရွှေ့မယ်ပြောချင်တာကသူတို့နဲ့လုံးဝမဆက်ပဲအကုန်ထွက်ပြေးရမယ်အနေထားပဲရှိတယ်သူတို့ကိုလုံးဝစစ်သားအသစ်ပေးလို့မရဘူးသူတို့ကိုကျွန်တော်တို့ရဲ့ကလေးငယ်များကိုစစ်သားအသည့်စုဆောင်ခွင့်လည်းမပေးနိုင်သလိုအဲ့ဒီကလေးငယ်များရှစ်တန်းရောက်ရင်လည်းအသက်သေဆုံးမှာဖြစ်တဲ့အတွက်အဲ့လိုဘလို့မှခွင့်ပြုလို့မရတာဖြစ်တဲ့အတွက်ဤမျိုးစုံနဲ့ဤပြည်စုံနဲ့ပြည်သူတွေကဝိုင်းဝန်းလှုပ်ဆောင်အားပေးဖို့လိုအပ်တယ်သူတို့ကိုဆန္ဒပြမှုတွေကန့်ကွက်မှုတွေပြည်သူတော်လှန်ရေးနဲ့လူအုံကြမှုတွေအားလုံးအစင်ဤမျိုးစုံနဲ့တားဖို့လိုအပ်တယ်ဆိုတဲ့အကြောင်းအဲ့ဒါကိုလည်းအန်ယူဂျီအစိုးရနဲ့တိုက်စားခေါင်းဆောင်များကအရေးတကြီးတုံ့ပြန်ဖို့လိုတဲ့ဆောင်ဟိုပေါပေါတန်တန်သဘောထားနဲ့မဟုတ်ဘူးကြုံကြုံလို့ပြောတာမဟုတ်ပဲစစ်တကြ view ာကြကြနီး view ာကြကြလှုပ်ဆောင်ဖို့လိုအပ်တယ်ဆိုတဲ့အကြောင်းကိုမိမောင်းတို့တင်ပြလိုက်ရပါတယ်နေ့လည်ကြမှာ live ကိုလွှင့်ပါမယ်ဆက်ပါမယ်အားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်အားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်